ตีเลยตู้ตีละวงนี่นี่นี่เราเราชีวิตมาซาบีเออตีจามเนี่ยว่าลีโก้แบบเนี้ยนิวเซนซ่าอะไรออกมาประมาณซาบีตีจามเนี่ยส่งน้าเราส่งจ้าส่งน้าเราตัวจ้าประมาณซาบีส่งเลยส่วนเราแค่น้าเราเราหัวมาแค่น่าดีโอ้ยีเบยีเบลูมาลามดีกูชิมันโอกูชิมันโอยีเบลูมาเอริมาซาบีออกมาแค่น่ะอ่ะตัวล่ะงั้นหลูเลยเนาะหลูฮีฮาพอบาเว้ยซอเลยอะสิไม่รู้จะบอกเลยญาติเราในปုံสันดูเว้ยตูแลยันซ่าอ่ะญาติแลยันซ่าป้าได้เกยแบบเฉยเจ๊เนี่ยเกยมาเกยมาไม่ใช่ซ่ามั้ยซ่ามั้ยซ่ามั้ยสกายเปียวมั้ยคุยมั้ยเนาะเออๆหอกป่ะเว้ยย้ายหอกป่ะย้ายหอกคลีอ่ะเล่มมาเล่มมาเนเน่ซูเลยเนเน่บ่ဟုတ်ကြတော့ဘယ်လိုမျိုးသတိထားမယ်သူဘယ်လိုချက်လေးတွေတကယ်ရှိရှိစုံတော့အစားတောက်ရင်စားတော့သတိထားမယ်ဟာဘာသတိထားမိလဲဆိုတော့လေဟိုဟိုကိုကိုလိုပဲပေါ့နော်ကိုလိုပဲဆိုတော့လေကိုအပြင့်သွားရင်လေနည်းနည်း freestyle အောင်မအဲ့လိုရောက်ကြလေးဆက်ဆက်လေးတွေလူဝေးရကြိုက်တယ်သူ့ကိုလေလေပုံနေမှာတွေးလိုက်ရင်လေဂျမောင်းမိရှင်နဲ့အပေါ်ကဟူဒီဟူဒီဓာတ်ပုံ t-shirt တော့ jacket တစ်ခုခုပေါ့အဲ့လိုမျိုးနည်းနည်းရောက်ကြလေးဆက်ဆက် shoe လေးနဲ့ဆိုတော့အဲ့ဒါလေးရောအရန်သတိထားမိရဲ့ဟိုပွဲတက်တွေပွဲတက်တွေအဲခေါင်းဝင်လေးအဲပွဲတက်ပဲမြင်ရတာလေအဲ့လိုအပြင်းတော်တော်လာလာဆိုရင်အဲ့လိုမျိုးလေးပဲမြင်ရတာပေါ့ချင်းမောက်မီလေးနဲ့အဲရှူလေးနဲ့အပေါ်ကရှိန်ကြီးလေးနဲ့ခူဒီလေးနဲ့အဲ့လိုလေးမျက်စိမှာအဲ့လိုပဲမြင်တာဟုတ်အနည်းဆုံးတော့အဲ့လိုပေါ့လူเจ้าရံသူတွေအဲ့လိုဖြစ်တာအဲ့တိုင်မင်းနဲ့ဆိုတော့အဲ့လိုမျိုးစကားတို့တွေ့တွေ့တူတာရွှေရွှေပါညာခုနဆိုလဲနောက်နေလေခြေကားတော့ကြည့်တော့အရင်ကြီးကခြေကားကိုကွာကြည့်အဟပါလေရွှေသမီးအသေးရာပြောတာဘာလို့လဲရုပ်ရှင်လဲပြီးမတက်လဲရကကိုနောက်တက်တယ်မှာ तू ကြာဝလာမသိအိုင်နာမကြောက်မကြောက်ကြာမကြောက်ကြာကြောက်မကြောက်ဟာရွှေသမီးကအဲ့မှာဗာလဲသူ့ကိုနောက်နေရလေမှာအာကျမမျက်ရည်ကြိုင်ဘသူတုတ်မှလဲမသမီးကိုတုတ်ခိုင်းလိုက်လေဆိုသူမသမီးကိုတုတ်ခိုင်းလိုက်လေဆိုနောက်နေရအဲ့ဒါပဲရေတွေ့တယ်အဲ့ဒါပဲပြောတယ်အဲ့ဒါအရင်ကြိုက်နေတယ်သူကြိုက်နေပြောကြည့်ကြမလားအိုက်တဲ့နဲ့တစ်တော့ရပါလေဆော့ကြည့်ကြမယ်လေလာမင်းနေတယ်သူတစ်တော့တဲ့တစ်ခုပဲရိုက်တယ်ရဲ့နင်ရိုက်လာတဲ့ရိုက်ကောင်းလားစဉ်းစားနေတာဟိုတစ်တော့ဆိုမစော့တတ်ဘူးလေလုံးဝမစော့တတ်ဘူးမစော့ Facebook လည်းမသုံးဟိုตุ้มย่าเนี่ยตุ้ยเนาะตื่นไปจ้ะฮะตื่นไปไล่เลยอ๋ออีๆดีโลดีโลพี่เมยตัวอ่ะกูอ่ะย้ายมาเลยไม่หลุดตัดတော့เออแล้วบาหลุดเลยสรุปชูดิตะคู่ยายมั้ยล่ะเฮ้นี่ซ้อดล่ะเอตุตุซ้อจําเลยบ่ว่าไม่กูอ่ะไม่หลุดตัดหรอกบ่ว่าไม่หลุดตัดหรอกอ๋อพอไล่เสร็จอ่ะฉี่สักก็ตัดติไปแล้วบลูคันซ่าเลยชิชิกันเลยเลี้ยงไปด้วยอ่ะอเมียนซัวเลยรู้สึกมั้ยโหชุชุเนี่ยมาแล้ววินนี่จี้แหมัดตะมนเนี่ยมาแล้ววินนี่จี้แหအဓိကကိုနေတို့မကောင်းတာသူရေမပြတ်သားတာဘလို့ပဲဖြစ်မင်းကလေးတယောက်ကသူချစ်တဲ့မင်းကလေးတွေကအချစ်ကြီးရဲ့ချစ်ကြီးရဲ့ဆိုတော့ကိုတကယ်ချစ်တဲ့ယောက်ျားတယောက်ကိုတွေ့ရင်အာဘလို့ပြောမလဲဟိုဘက်ယောက်ျားလေးကလည်းကိုတကယ်ချစ်တယ်ဆိုရင်သူကိုတကယ်ချစ်တယ်ဆိုရင်ပုံပုံအပ်လိုက်ကြတယ်လေသူကလည်းအဲ့ထဲမှာအာတကယ်ချစ်တယ်နောက်ဆုံးမှာမှသူအရင်သူ 100% ကြီးချစ်နေတဲ့အချိန်မှာမှအိမ်အောင်ရှိရဆိုတာတိလိုက်ရချိန်မှာသူနောက်ဆုံးလို့မရနောက်ဆုံးပေးချင်တော့တာချင်းအတ္တကြီးကြာလေအတ္တကြီးဆိုတော့ तू อ่ะအရင်ချစ်တော့အရင်အတ္တကြီးရယ်ဘဘကမိသားစုလဲ तू မသိတော့ဘူး तू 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 ချစ်တယ်ချင်းပိုင်ဆိုင်ခြင်းကြာလေပိုင်ဆိုင်ခြင်းကြာဆိုတော့ငါရင်ချစ်တယ်ငါနာမနေနေနေမရှိငါမဖြစ်ဘူးအဲ့လိုမျိုးဆိုတော့ဟိုဒါကဒီ main ကလေးတယောက်ရဲ့အချစ်ပဲလေဆိုတော့ဟိုအပြည့်ပြောလို့လည်းမရဘူးဒါကန့်စီမံရပေါ့ဒါလူတိုင်းရဲ့ဘဝမှာဒါပုံဖော်လာကြတာပဲလေအကုန်လုံးကဟိုตุ๋แล้วเป๋ฉิฉิมละไอ้หนองชื่อไอ้ตัวนี้ดีอ่ะมะล่ะไอ้หลูမျိုးนี่บ่บ่ฉิฉิมสกาเด้มากูนี่โดผิดนี่ลุเอ้แกเอ้บ่าวบ่าวตะบ้อเปียวๆอ่ะลิเอ้ไอ้หลูนี่เปียวอ่ะลิบ่าวดิหลูမျိုးไจ้ตาแล้วหลูမျိုးจ้ะสกาเด้มากูนี่โดผิดนี่ลุบ่อลุเปียวอ่ะบ่เนาะประชาตุซาซอยไอ้ไจ้ฉิมมาไจ้มาลิอยู่ฉิมมาอยู่มาลิเย้ตตตตซอยเปียวไล่ไปบ่เนาะเออเสี่ยวินมาเลียยันอ๋อฉิตรยันอ๋อตะมี้ไอ้ซุซ้าลงอย่าจ่าเลยกวยตะมี้โตค้างไล่บ่ชื่อแซกาเนี่ยมวยจี้อย่างนุปัญญาอย่างยังอ่านนี่แซกาก็เลยดีเลยโตกูอ่ะกูไหนก็ปองติ๊กส่องไปเจอเนี่ยปิติดีเลยเจอไปบ่าวอ๋อเปาะบ่าเด้เปาะเราบ่เนาะโหกูปาวินพี่ติ๊กส่องตาได้สกาลีอ่ะดาปริตติติเลยไจจ๋าเด้ตะเกเซวายยะอ๋อวินวยยะอ๋อดาปริตติอาเปมูยะยออกลงอ่ะโหวันดาเสียอะไรอีเว้ยบ่ไอ้ตัวจังเปาะบ่าเด้ครับ
တော့ကိုနေတော့မဟုတ်ရင်ရောစတာပါစတာပါစတာပါဆိုတော့ဟိုကာရိုက်တာကိုက်တာကိုက်တာရပါတော့ကိုက်တာတော့ဘလိုပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်ပြီးပြောင်းတော့လောက်ရမှာပဲလीเนาะအဲ့တော့ကြတော့ပြပြင်းနေပေါ့သူအရန်တကယ်ကိုပြပြင်းနေဘာဆိုတော့ကြောက်လောက်ရမှာသူတရုပ်ဆောင်ရဲ့လीเนาะဘာဆိုတော့ဒါမုံမုံပါလေပြိတ္တမုံပါလေသူဗန်လေဒါမဲ့ဟိုကောင်းတယ်အားမလို့အားမရလည်းဖြစ်တယ်နောက်ဆုံးသူ short ပေးလိုက်တယ်သူဆွတ်လွတ်လိုက်တယ်ပေါ့သူအရန်လိုချင်တဲ့အရာသူဆွတ်လွတ်လိုက်တယ်အဲ့လိုမျိုးလေးပေါ့ရှင်းလာတယ်ကွယ်ပြန်ပြီးတော့သွားခေါ်ကြမလားကဲသွားမလားဆွတ်လွတ်ချင်တော့ဘူးတဘူးနေနဲ့ပြောအရန်ဟောစားဘာအချစ်ကြီးလားကဲရှင်းအဲ့တော့သူတိပဲမထင်ကိုကအရန်တူတူတိတ်တိတ်နေတတ်တော့လေအရန်တူတိတ်တာFacebook တုံးတာမသိဘူးမတုံးဘူးဟဲ့ကဲ page တော့တုံးတယ်လေ page တုံးတယ်လေအဲ့တော့တည်ရမလား page တုံးတာကလေးက Instagram နဲ့တုံးတာ Instagram နဲ့ page ပဲတုံးရန်သူတိတ်တယ်ဆိုတော့ဘာမှမသိရဘူးပေါ့အကုန်လုံးတကယ်ချင်းနေရောပြိသက်တွေရောဟုတ်နော်သူတိတ်တယ်ခုတော့လားဟင်ဟုတ်တော့အင်္ဂါဟုတ်တော့အဲ့လိုသူတိတ်တယ်ဆိုတာအထက်လေအဲ့လိုမျိုးသူတိတ်တာတော့မဟုတ်ဘူးအဲ့လိုမျိုးသူတိတ်ထားတာတော့မကြောက်တတ်တာအဲမပြောပြတတ်တာပေါ့နော်အမကလေးပဲရှိပြီးတော့တကူကူဆိုဘာဘလို့ပြတ်ရောမသိဘူးကြုံကလေးတဲ့ဘယ်လိုမှာအချစ်ကြီးလဲအမ်ဘလို့ပြောရမလဲအရင်တော့တော့အချစ်ကြီးရဲ့အချစ်ကြီးရဲ့ပေါ့နော်နောက်ပိုင်းကျတော့အဲ့လိုမျိုးအသက်ကနည်းနည်းလေးရလာလို့လောက်မိုက်ပြောမိုက်ပြောမိုက်ခင်းပါပြောပြောမနေနဲ့ဆိုနည်းနည်းလေးလေအသက်ပိုင်းခြားတစ်ခုရောက်လာတော့လေအလောက်ကပို့ပြီးတော့အရေးကြီးလာလို့ခံစားရတယ်။အငင်းငယ်ရွယ်ရွယ်ဆက်ကျော်သက်အရွယ်တော့ပါနော်အဲ့လိုမျိုးအရန်ချစ်ပူတယ်အရန်ချစ်ပူတယ်မိုက်ပေါ့နော်ပေါ့နော်ရွှေရွှေလိုပေါ့ရွှေရွှေလိုပေါ့ရွှေရွှေလိုပေါ့အဆုံးရောက်အဆုံးရောက်နေချစ်တာပေါ့တော့ခိုင်းခဲ့ဘူးတော့ငောက်တာဟောပေါ့အရန်ချစ်ချစ်တယ်အရန်ချစ်တယ်ဘာလို့ဆိုတော့ဟိုချစ်တတ်တယ်အနောက်ပိုင်းအလောက်ကအရေးကြီးတယ်ပြီးတော့အချစ်ဆိုတာကဘဝမှာဘဝနဲ့ရှင်ကဘာမှအရေးမကြီးဘူးလို့ခံစားရတယ်ကြောအခုအချိန်မှာအချစ်ကြီးလားဆိုရင်တော့အချစ်မကြီးတော့ညာဆုံးကြိုက်တယ်ဘိုးနေရတယ်ဘိုးရောမှာဒရမာရေအဲ့လိုမျိုးလေးချီကားကိုလေးပြောရင်အရန်ကြိုက်တာဘာလို့ဆိုတော့ညီမပုံမှန်ကအဲ့လို romance drama အရန်ကြိုက်တာပြီးရင်ကွဲသွားတဲ့ဇက်ကိုအရန်ကြိုက်တာအာ happy ending ညီမမကြိုက်ဘူးအဲ့လိုမျိုးဇက်သိန်းမကောင်းတဲ့ဟာကိုကြိုက်တယ်ဘာလို့ဆိုတော့တကယ်ကိုဇက်သိန်းမကောင်းဆိုတာအကျိုးကြောင့်ရှိရယ်လေအဲ့လိုမျိုးညီမကြည့်ရ blue velvet တိုင်းတို့ဘာလို့ဆိုရင်သူက happy ending မဟုတ်ဘူးသူအဲ့လိုမျိုးကွဲသွားတယ်ကွဲသွားရတဲ့အကြောင်းကသူတို့ကအများကြီးရှိတယ်လူတယောက်နဲ့တယောက်ကဟိုမောင်နှမတွေတော်မှာတစ်ခါလေစိတ်ခက်မသိတဲ့ချိန်တွေရှိရယ်လေအာတစ်ဖက်မိသားစုတစ်ဖက်မိသားစုပေါက်ဖားလာတဲ့လူနှစ်ယောက်ပေါင်းဆက်ဖို့ဆိုတာအရန်ခက်ခဲအဲ့တော့သူကြိုက်ကိုကြိုက်မတူတော့လေအဲ့လိုမျိုး happy ending ဆိုတာထပ်ကိုအဲ့လိုကွဲသွားတော့ကြိုက်တာအဲ့ဆိုအရန်ကြိုက်တယ်အဲ့လိုတော့မပြောပါနဲ့ကွဲသွားတော့ကြိုက်တယ်တဲတဲကွဲတော့ကိုကြိုက်တာပေါ့အဲ့လိုဖီးရတော့ကြိုက်တာအဲ့ခါလေးကျလို့ရှိရင်လေလူတချင်းနေနားထောင်နေ FM မှာလာရဲ့တချင်းနေနားထောင်နေအဲ့လိုလိုက်ဆိုပြီးတော့ဘာလို့ feel လို့ feel မှမသိဘူးအဲ့လိုမျိုးအချက်တချင်းဆိုလို့ရှိရင်လေကိုယ်ကဘယ်သူကဆိုလို့ဆိုမှတော့မသိဘူးနော်အဲ့လိုမျိုးစိတ်လက်ခံစားလိုက်တာတချင်းတွေကိုလိုက်မျောလိုက်တာမာကြီးကအဲ့လိုညီမလေးသိလားဖီးရတော့ပြောပြောလို့ဟောရန်ကွဲတော့ကြိုက်လားကိုရီးယားလားကွဲတော့မကြိုက်ညားချင်တာပေါ့ညားချင်တာမရဘူးဟာစွတ်နော်အရှောက်ကိုရီးယားအစွန်ရောက်ရန်လက်အချစ်ကြီးရယ်ပေါ့နော်ကိုရီးယားအေးကုနာအချစ်ကြီးလားလို့မေးတာကြတော့မဖြေပဲကြီးရယ်လို့မိုင်းကိုမိုင်းကိုဦးစားပေးတာလေမိုင်းရဲ့အချစ်ကြောင့်နေရန်ဖီးနေတော့ကိုကဝေမပြောတော့ဘူးလေကိုကအလိုက်တင်လေးပဲနေနေလိုက်တော့တာတဘာဝပြပြကဲချီမပေးလိုက်ရတော့ဘလို့ခံစားရလဲဟိုနဲ့ရပါဘောတော့ကြီးတယ်ပေါ့အဲ့ဒီလေးဆွလွတ်လိုက်ရတဲ့ခံစားချက်ကတော်တော်ကြောက်စရာကောင်းနေသေးလားဟိုတော်တော်လဲခံစားရတယ်အဲဓာကြီးကလေဟိုတနှုံနှုံနဲ့အဲ့လိုခံစားရတာမျိုးပြန်တွေးလိုက်တိုင်းလေအဲ့လိုစိတ်ထဲမှာပြန်ပေါ်လာတာမျိုးအဲ့တော့ဟိုဘသူမဆိုပေါ့လေကိုအရန်တက်မိုးထားရတဲ့အရာတစ်ခုကိုဆုံးလိုက်ရတဲ့အခါမှာခံစားရတဲ့ခံစားချက်ကတော့ဒါခံစားမှုမှာပဲဟိုဆုံးရှုံးတဲ့အရာချင်းပေါ်ပါမှုတည်ပြီးတော့ပေါ့နော်မတူတာပဲရှိတာပေါ့ဒါကြီးမားတာနဲ့သေးတာနဲ့ဘယ်လိုပဲဖြစ်ဖြစ်ဟိုတရားဟောနေရလားအင်တာဗျူးဖြစ်နေမှာမဟုတ်ပြောရမယ်ပြောရမယ်ဒါပြောရမယ်နော်အဲ့ဒါမှကိုယ်ကလာကြိုက်တဲ့သူတွေကကိုယ်စိတ်ကဘယ်လိုလဲဆိုတာအော်အေးဟဲ့အဲ့လိုဖြစ်သွားလားကိုအဲ့ကိုမထင်လိုက်ဘူးကိုယ်แกเอียอายอ่ะก็ซ่าลึกกันแน่ถอดตัวล่ะตะแกงมันทินไล่กูก็หมูใส่ที่อ่ะนี่ลาได้ห่าอ๋อตะแกงเปล่าไล่ตาเฮ้ยซีบะขึ้นดิอะไม่แช่ไล่ตาซีบะขึ้นดิลงเผ็ดตัวเลยจม้าไม่ห่มๆๆๆไม่
ถ้าเปียวๆอ่ะดิโกซุบๆเลยไอ้คามาบลูคันซ่าเลยสรแล้วยังวันเนี่ยจะได้กาวเนี่ยเย็นเนี่ยมาเลยตะนุ่งๆเนี่ยผิดเลยอะเปียมาฉี่มาแล้วซุบๆหมดเลยอะเปียมาซุบๆหมดเลยพี่มาซุบๆหมดล่ะสรบลูပြောมั้ยซุบๆเนี่ยสรบลูမျိုးเล่นတော့กูอ่ะไม่ติดดีอูแกซุบๆเนี่ยปีดาหมดลูกซุบๆเนี่ยปีดาหมดลูกบลูมั้งกูอ่ะไม่ติดหรอกตูอ่ะแลညီမနိုင်ငံအောင်မလားကိုကလည်းကိုရအောင်မတော်အလိုလေးဖြစ်တာ။ဒါကစွန်းတော့ငါပဲဟုတ်။ဒီမျိုးဟုတ်လဲ။မဟုတ်ဘူးမတူးမတူးမလေးမလေးမတူးမလေးအဲ့ဆိုညီမကြီးလုံးလို့ရရဲ့လား။အေးဒါညီမလေးမတူးမတူး။ဟောပေါ့ဘာလဲဘလို့ပြောမလဲအဲ့ဒါကြတော့ညီကိုတွေပေါ့နော်သူကတနိုင်ငံနဲ့ရသူတွေဆိုတော့ညီကိုတွေပေါ့နော်။ဒီပါဒီပါဒီပါ။မရညီမရဘလို့မရညီကိုလို့။ညီရစ်စလေး။အတိတော့အသေးကွေးတာကိုကြိုက်တယ်။အသေးကွေးဘူး။ကွဲဘူးတာပေါ့။ကွဲဘူးတယ်မလား။ကွဲဘူး။ဟမ်တတ်တကြီးกวยบูดิอะแต้กวยอะแต้เล่กวยบูเรอะยังเล่ฉิบูเรซอมันบ้ามาโอมะหลูจินบ่อฉิตุเมียเนี่ยบ่รู้จักเฮ้คาร์เล่ไม่เหรอคุณน่ะเล่อินเทอร์วิวอ่ะตะคู่ๆเว้ยฉิตุเมียเนี่ย2ตายเว้ยฉิตุเมียเนี่ยผีแก่อ่าบ้ามาเล่ไม่ยากแก่อูโหอิงมวยกระเดียกูเฉิงนี่บ้ามาไม่ยากแก่อูซะเล่2ตายผีแก่ไอ้หลุผีตายเล่ตะนิดมาไม่ยากอะกูติเล่ยากไม่ได้นี่ยากล่ะน้องเนี่ยตะแกไม่อยากไม่อยากสแฟนนี่ก็แฟนนี่ซี่ก็อยากเนาะแฟนนี่ก็ปั้นลิดิไปเนี่ยนิดตึ่งน่ะบ่เนาะกูนี่ไม่อยากสอติเนี่ยจ้ะนิดตึ่งน่ะบ่เนาะดูจินชามาเว้ยสู่พี่แล้วโหลปุ๊บไปจ้ะบ่กูชิดแฟนเนี่ยเนาะอืมข้าไม่อยากญาติโหจောက်หลุล่ะชิ่งหลุล่ะไม่ติดป่าวน้องจะยกจ้าสั่นเนาะซวยทุกข์กันมาจောက်หลุล่ะကိုရီလောက်ဒီ surprise စိုက်တာကိုဘယ်သူမှကိုမလုပ်ကြရစိုက်လာဝယ်တိုက်ပဲမကိုကောက်ကူလာ surprise ကြာ guest တွေပါလို့အဲ့ဒါတော့မကြာဘလူး surprise မျိုးကြိုက်တယ်စိတ်ကူးထဲမှာဘလူး surprise မျိုးကြိုက်တယ်ပြောပြလိုက်တာဘလူးဖြစ်ချင်းကြည့်ပြီးတော့လာလုံလာလုံမှာအဲဘလူးကြိုက်လဲဆိုတာအော် surprise ဆိုမှာတော့သူ့ရဲ့ surprise တိုက်ပေါ့မူတီတာပေါ့โอ้ surprise ไอ้เนี่ยสอไม่ตีอ๋องลูกตาเลยไม่ตีอ๋องอั้นอ๋องลงว่าโอ้ไอ้เหล่าမျိုးแม่ยิจ้ามาตัดค้าผิดแค่บูเนาะตัวเนี้ยเลย surprise อ๋ออ๋อไอ้วิดีโอนี่ตัดตัดล่ะเลย surprise เฮ้จีนูด่ากูอ่ะวิดีโอนี่จี้ไปแล้วอ้าจีนูไล่ด่ากูเนี่ยค้าผิดบูเลยแม่เนี่ยเลยเก๋เนี่ยพี่อ๋อแม่เลยผิดอ่ะมึงทำไมอยู่ส่องดิผิดบ่งผิดๆอ่ะ surprise ด้วยดิฮะဘလို့ surprise ရောက်ကြရလဲဆိုတော့ဟိုပါဟိုကို crash ရတဲ့ဆယ်လီကိုကွာအဲ့လိုမျိုးဟိုကိုလည်းစုံပေးရဘူးပေါ့တွေ့ပြတာမျိုးပေါ့အဲ့ဒါကြတော့အဲ့ဒါကြမို့အချိန်နေနှစ်ခုကိုကွာဟိုဟာနှိုင်းကြည့်လို့ရပါလေကွာကိုကြည့်လိုက်အဲသူငါ့ကိုတဝင်းတိုးလာမတိုးလာအဲသူတဝင်းတိုးရင်ဒါငါ့ကိုမချစ်လို့သူကကို surprise တိုက်တာလေကိုရဲ့ဆယ်လီ crash ကိုခေါ်လာပေးရကွာအဲ့လိုမျိုးပေါ့ဩ anniversary တွေပါအဲ့လိုမျိုးစုံပေးလိုက်တာပေါ့ကွယ်ตบไว้พี่แล้วตัวอ่ะมาบีมาชิ่นี่มั้ยจี้โหပြောช่าอ่ะเนาะตัวฉิตัวอ่ะต้านย่าอ๋อกำมะเลยใช่อ่ะตัวโหแลกูเล่ลาโลย่ามั้ยติยะมะเออตัวง่าตัวเยตูลาไม่ตูลาจี้ย่ามั้ยเออตูตะเวไม่ตูสวยญีมะเลยจะใจชิมมาโกตะเกเจ็บโหญีมะเลยอ่ะยีซาพี่ๆชิมมาญีมะเลยเซลลี่ครัชโกญีมะเลยโซเพรสโลว่ามั้ยป้อ Yes ทำไมผิดน่ะโคเรียเอาโคออกมายังกัดเกเลยย่าเลยဟုတ်ချင်တော့ရအောင်လုပ်ပေးပါပဲ။ဘာသူမှမပြောတော့ဘူး။ကြောက်လို့မရ။စိတ်ကူးလေးပါပဲပေါ့နော်။ဘာသူလဲပြပြလိုက်ပါအောင်ခေါ်ပြီးစီတင်လိုက်ပါ။ဟမ်။ဘူးကဘယ်သူများဖြစ်မလဲ။ဘိုးကြီးလား။ဘိုးကြီးဒါပေမဲ့ဘိုးသူ့ဘိုးကြီးမဖြစ်ခင်နေရကိုက crash တာ။ဟုတ်ကဲ့။ကိုယ့်ရဲ့ဖုန်းဝေါ်ပေးပါဦးတော့ကြည့်အောင်။အမလေးသူ့အပြုံးလေးမနေ့မိုးလင်းလာတဲ့ iPhone လေးနိုင်ကြည့်ဖို့ကောက်ကင်လေးတာအမလေးပြုံးပြီးတော့ကိုကြည့်နေ။အေးငါတိုင်းပဲ။ဘာသူလဲလီမီယိုလီမီယိုရဲ့ပတ်စိုးရဲ့ဒါပေမဲ့ရပါတယ်။သူကကြောက်တယောက်တည်းဆိုတော့အဆင်မပြေဘူး။နှစ်ယောက်နှစ်အောင်နှစ်ယောက်လား။စိုးကြည့်ဆက်မယ်။ဟုတ်။အဲ့ရ။ညီမကြောက်အမ်ညီမဦးရှိရဲ့ဦးကအချစ်ဦးကစပိုင်လေး။စပိုင်မင်းသားပေါ့နော်။တယောက်တည်းတက်လာသေးတယ်။အိုးနေ။အော်ဦးပစေလေးဘလို့ပဲဖြစ်။အကဲအချစ်တရား။ဦး။အချစ်တရားလမ်းစားလဲ။ဘလောက်ထိယူလဲဆိုအရန်အဲ့လိုမျိုးတင်းစားရဲမှာသူ့ပုံပါကကြီးနေညက်။ဟဲ့။အစာအုပ်တုပ်ထားတာသူ့ပုံလေးပဲကော်ရီနဲ့ကတ်တာကော်မရှိထမင်းလုံးနဲ့ကတ်တယ်ကတ်ပြီးတော့အာထိုင်ပဲအဲ့လိုမျိုးညဆိုရင်အဲ့ပုံလေးတွေကြည့်ရဲအဲ့လိုမမရရ6တန်9တန်တော့
ကြည့်ရဲသူတင်းဆိုရင်ဖြတ်ကြရှာအဲ့တော့ internet ရေဝါမဖြစ်သေးဘူးလေဟာတင်းစားမှလေဟာသူမွေးနေကိုအလွတ်ကျက်တဲ့အမ်ကြာအလွတ်အလွတ်အလောက်ထိယူတာအရင်ကြိုက်တာအဲ့လိုမျိုးပြီးတော့ fo ပြီးတော့ limit ဟောငါအဲ့လိုမျိုးအစွဲလဲလေးတော့ရှိတာပေါ့နော်ဘာလို့တယောက်ဆိုတယောက်ပေါ့အမ်အရင်ကလေးကလည်းသူ့ပဲအခုလည်းသူ့ပဲပေါ့နော်အလီမင်းဟိုရေပြီးတော့ပတ်ဆိုဂျွန်းပတ်ဆိုဂျွန်းတော့အခုနောက်မှပေါ့နော်အဲ့လိုသူကားလေးကြီးနေကြိုက်လာ၃ယောက်ပဲရှိတာဒါပြောလို့ဆိုရင်တွယ်ဝိုက်ပြီးတော့မှဈေးပန်းခင်းတာဒါလည်းဆိုသူကတယောက်ဆိုတယောက်ဆွဲလန်းကြီးရေပေါ့နော်တဲ့စကားမပါနဲ့သူတယောက်ဆိုတယောက်ပဲချက်ပါတယ်ပေါ့ချက်ကြီးပါတယ်ပေါ့နော်သူဈေးပန်းနေရတော့အရင်ချက်တက်တာချက်တက်လားဈေးပန်းကြီးအားဂျာဈေးပန်းလေးဟန်နေရင်ခင်းတာလေသူရင်ခင်းပြီးတော့ဈေးပန်းကြီးလေဒီနိုင်ငံဆိုရင်တော့သူ့ press ဒီနိုင်ငံပြောလိုက်လားကြိုက်နေမှာအေးဒါတော့နည်းနည်း short ရှိရင်မပြောတော့ဟုတ်ဘာလဲဆိုတော့ဒါဖြစ်သွားနိုင်တယ်ဘာလဲဆိုတော့ကိုတနိုင်ငံနဲ့ percent နဲ့များတယ်ပေါ့တည်တယ်နေတည်တယ်တောင်းအဲ့လိုမျိုးဆိုကြတော့ဒါနည်းနည်း short ရှိရင်ငါစဉ်းကြလို့ချက်သိမ်းအောင်ထားတယ်ဆိုအမေရဲ့သူကဘယ်လိုမှမသိဘူးလေအဲ့တော့ဖြေရတာပေါ့နော်ပြိတ္တကြီးကတော့နားလဲမှာပါပြောပြဘူးပြောပြဘူးနှစ်ယောက်ဖြေတာတော့ဒါပေါ့ပထမဆုံးနော်ပထမဆုံးရမ်းပျော်ပါတယ်ပျော်တယ်အခုစကားပြောနေနေလေစိတ်ကလေအဲ့လိုပျော်လာသိရမလားအလုံးလို့ရအနေကမတူဘူးဒီနေ့ကြာတော့ငါတင်တာလေငါခိုင်းပြီအဲ့လည်းမဟုတ်ဒီနေ့နေကျွေးတဲ့ဆဆလူးတုံစားရဆဆလူးထားနေဆဆလူးတွေခါအမြဲအပျော်လဲပျော်တယ်အဲ့လိုမျိုးပေါ့ပါနေဖြစ်ရဆိုတော့လေနော်ပျော်စရာကြီးပျော်တယ်ပျော်တယ်ပျော်ပျော်ဟုတ်ကဲ့ရှေ့ရှေ့ရောဟောချစ်ပေးကြပြီအားပေးကြရဲပရိသတ်ကြီးကျေးဇူးများတင်ပါတယ်ဆက်လက်ပြီးအားပေးပါအောင်လို့ပရိသတ်ကြီးအားလုံးလည်းစိတ်ချမ်းသာကြီးကိုကျေးဇူးနဲ့ပြည့်စုံပါစေပြည့်စုံပါစေပြောပြောမိုက်ပြောမိုက်ပြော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 ပြီးမိုက်ပြောပြီးဟုတ်ပါဦးဒီနေ့အင်တာဗျူးလေးတွေကဒါပရိသတ်ကိုပြောစေချင်တဲ့စိတ်နဲ့ပေါ့ဟုတ်တာမလေးတွေပါရင်ခွလပေးပါမရဘူးဒီလိုပဲစနောက်ပြီးတော့ပြောကြတာပါလို့အဲ့ဒါလည်းတကယ်ခင်းတာမဟုတ်ပါဘူးလို့အဲ့ဒါတကယ်ခင်းတာမဟုတ်ဘူးလို့မပြောပါဘူးအဲ့ဒါတော့မပြောပါဘူးတကယ်ခင်းတာပေါ့ Okay short ရှိရယ် short ရှိရယ်မခင်တော့အဲ့တော့ဒီနေ့ကဒါပြပြပပလေးနဲ့ဒါနှစ်ယောက်လည်းဒါပထမဆုံး interview ဖြေဘူးတာဆိုတော့အပျော်လေးတွေပြောကြမယ်ပေါ့အဲ့တော့ဟာတာလေးတွေပြောကြမယ်ပေါ့ကျေးဇူးအမကလည်းအခွေလေးတွေပြောပေးခွေလေးတွေပြောပေးဆိုတော့ပြောပြီးတော့ဘယ်လိုပြောပေးရတာဒီကဗစက်ကလေးလွတ်ကနေလွတ်ကနေတကယ်ကိုမထင်လိုက်တာတွေကိုထွက်သွားတာထွက်သွားတာအဲ့တော့ sorry ပါလို့ဟာမလေးပိုင်ခွလို့ပေးပါလို့ဟာကို crash နေရတဲ့သူရှင့်အဲ့တော့တမျိုးတော့မထင်နဲ့လာပြောတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါအားလုံးပဲကျမ်းမာရေးကြီးစိုက်ကြပါတက်တာကျေးဇူးပါနှစ်ယောက်ဆုံး